ကရင်ပြည်နယ်ဖအံခရိုင်နိုင်ပွဲမြို့နယ်ထီလုံစံပြကြေးရွာရေဘုတ်ရေလောင်တမန်ဆယ်အနီးမှရှိတဲ့အသာတို့ကြက်များကိုစီးဝါဖြစ်မွေးမြူထုတ်လုပ်ရက်ရှိနေတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဆိုပါအသာတို့ကြက်များကိုမွေးမြူနေတဲ့ကြက်ချံပိုင်ရှင်ကရင်ပြည်နယ်မွေးမြူရေးအဖွဲ့ချုပ်ဥက္ကဋ္ဌတာဝန်နဲ့ကရင်ပြည်နယ်တမဝရမအတင်းစုချုပ်လီမီတက်ဥက္ကဋ္ဌတာဝန်ကိုယူထားပြီးတဲ့ထီလုံစစ်မှုထမ်းဟောင်းအရာမှာနေထိုင်တဲ့ဆရာဦးလောက်ဝင်းကိုအသာတို့ကြက်များမွေးမြူရေးလုပ်ငန်းဆောင်ရွက်နေမှုနဲ့ပတ်သက်ပြီးယခုလိုမေးမြန်းဖြစ်ခဲ့ပါတယ်။တို့အခုဒီခြံကိုပေါ့နော်ဒီကြက်ခြံကိုဘယ်နှခုနဲ့စပြီးတော့ဆရာတို့စတဲ့စလို့တော်တယ်ခင်ဗျာ။ဒီက6ရက်ပေါ်မှာကြက်ခြံ၄ခြံကို2010ခုနှစ်ကစတင်ပြီးစလို့ဖြစ်တာဖြစ်ပါတယ်။ဒီကတော့ကျွန်တော်မွေးမြူထားတာကတော့ကြက်ခြံ၄ခြံကို၄ယူနစ်တယူနစ်ကို3000နဲ့12000မွေးမြူထားပါတယ်။အခုကခုနပြောသလိုစုံတာ3ယူနစ်သာမွေးမြူနိုင်ရင်ရှိပါတယ်။ဆုံးရင်းနေဆိုကြက်ကောင်ကြီးကိုးတော့မဟုတ်ကျစားတော့စီစီကုန်ပြရနေပြီးတော့မာယူမင်းမိထားတာဖြစ်ပါတယ်ပြုံးမထားတာဖြစ်ပါတယ်ဆရာကျစားတဲ့ဈေးနှုန်းဘယ်လောက်ရှိပါလဲခင်ဗျာကျစားဈေးနှုန်းကတော့ခုနကပြောတဲ့ကြက်လိုက်ရကြက်ကြီးရကြက်ငယ်ရအခုအလုံးဟာဟုတ်တာရှိပါတယ်7,000-8,000တော့ဆင်းရရင်ရှိပါတယ်ဆရာဒီကြက်တာဘောက်ကိုဆရာတို့ဘယ်အနေသင်ပြီးတော့ပေါ့နော်ဘယ်နှစ်ရက်တာလောက်မှဆိုလို့ရှိရင်ဈေးကွက်ကိုဖြန့်ချီလို့ရပါလားခင်ဗျာအသိချက်ပါတယ်ခင်ဗျာကျပောက်ကိုကျွန်တော်တို့ရန်ကုန်ကနေတည်ယူပြီးတော့အခုကျွန်တော်ချမ်းပါဆိုရင်45ရက်ပြည်တာနဲ့ရောင်းရုံးဝင်ရောက်ချလေးရရှိပါတယ်။အတိချင်တာပေါ့နော်ဒီဆရာတို့ချက်ကဟိုရောင်းနှုန်းဝင်ချက်ကိုဆရာတို့ကအဲ့ဒါဘယ်ဟာလက်ပြန်ယူပြီးလဲပါဆရာဒီဈေးကွက်ကိုဖြန့်ဖို့ကျွန်တော်တို့ချက်45ရက်ပြည်ပြီဆိုရင်ခုနပြောသလိုဒီကုမ္ပဏီကနေပြီးတော့အဲ့ဒီချက်တွေကိုဆိုင်ဖာလိုင်းပွဲခုနပြောသလိုမော်မြိုင်ကိုဖြန့်ပြီးရောင်းချပေးတယ်ရှိပါတယ်ကတော့အယုဒ္ဓရာဇာစီဗီကုမ္ပဏီကနေပြီးတော့သူကဒါရိုက်လာရောက်ယူပြီးတော့ရောင်းချပြီးတာဖြစ်ပါတယ်။အသာတို့ကြက်ချံမှာထွက်ရှိတဲ့ကြက်ချေများကိုစဘာခွန်ဖွဲများကြက်ချံအောက်တွင်ထားပေးပြီးသဘာဝမျိုးဩဇာအဖြစ်ပြန်တဲ့အသုံးပြုကြောင်းသိရပြီးအသာတို့ကြက်ချံတချံတွင်တယူနဲ့ကြက်ကောင်ကြီး3000ကိုမိသားစုတစုဖြစ်စုပေါင်း၍မွေးမြူစောက်ရှောက်ပေးနေတဲ့ချံတောင်ဝခန့်တူကယခုလိုရှင်းပြပေးခဲ့ပါတယ်။ဖွဲကဟိုတဲကို3000လုံးနဲ့ဝယ်ရပါတယ်။နောက်ဒီချက်ကလေးတွေမိတယ်မို့တော့ကဒီမိလို့ကိုပြတ်ဖို့ချက်အဲ300လောက်သုံးပါတယ်။ဖွဲအဲ300ဟုတ်ဆရာဒီမိပေးညညမိပေးရတာဟိုစနစ်လေးသိချင်ပါတယ်ခင်ဗျာ။ညမိပေးရကျွန်တော်ပထမဟိုကတော့ဒီညီပုံးနဲ့တခါကိုဒီဆက်ပေးတခါကိုညီပုံးတပုံးတော့နဲ့ခင်ဗျာလုံးသူကဒီအပူချိန်90တောင်းထက်ဟိုပုံမှန်ထက်ပြီးနေတာပါ။ဟုတ်အခုကြာနောက်ဆရာဒီဦးကကြတော့မီးထုံးပေးရတာကြာအဲ့ဒါဘလို့အဲ့ဒီအခြေအနေနဲ့သိချင်ပါလားခင်ဗျာကျွန်တော်ဒီမီးထုံးပေးရတာကြတော့ဒီပထမပိုင်းကတော့ဈေးကျက်နဲ့စန္ဒာကြီးနိုးပါတယ်အဲစန္ဒာကြီးနောက်ပိုင်းဆိုရင်ဆိုတာမီးနဲ့ပဲပြီးပါတယ်မိုးလင်းပါဟုတ်ဒီမိသားစုဒီလောက်အခားအနေနဲ့ပေါ့နော်ဒီကြက်တုံးဆိုလို့ရှိရင်ဆရာတို့ဝင်ဝင်ဘယ်လောက်ရပါလဲခင်ဗျာဟုတ်ကျွန်တော်မိသားစုဒီလိုဒီမှာလောက်ကန်လို့ဆိုရင်ကြက်တတုပ်ကို7000အဝန်ကျင်လာရပါတယ်ဆက်ပြီးဤတဲ့င်းကိုလိုင်းဝဲမျိုးနဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆက်ရေးဦးစီးဌာနမှတွားရောက်ရိုက်ကူခဲ့ခြင်းပဲဖြစ်ပါတယ်ကျွန်တော်စောတော့ရတင်တတ်ပါ